အားလုံးမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ desktop မှာရှိတဲ့ icon လေးတွေကိုကျွန်တော်တို့အကြီးအသေးတော့ပြောင်းကြည့်ရအောင်အဲ့တော့ကျွန်တော်တို့မှာဒီ desktop screen ပေါ့နော်ဒီ screen မှာဘာမှမရှိတဲ့တော့ icon တွေနဲ့လွတ်တဲ့နေရာမှာကျွန်တော်တို့ထောက်ပြီးတော့မှ right click နေလိုက်တဲ့အခါမှာဒီလို new view sort by refresh တော့ undo delete ဆိုရက်တော့စာတွေ cloud တွေရှိပါတယ်အဲ့ဒီထဲမှာကျွန်တော်တို့က view ကိုအရင်ကြည့်အောင်နော်အဲ့ဒီမှာကျွန်တော်တို့ view ကိုကြည့်လိုက်တဲ့အခါမှာဒီမှာ large icon တို့ medium icon small icon auto arrange iconalign icon to grid show desktop icon ဆိုမှရှိတယ်။တော့ဒါတွေအားလုံးကကျွန်တော်တို့ icon နဲ့ပတ်သက်တဲ့တော့ cloud တွေဖြစ်တယ်။အဲ့တော့အခုကျွန်တော်တို့ကဒီမှာ medium icon ဆိုတော့ကျွန်တော်တို့ medium မှာအာချိန်ထားတဲ့အကြောင်းကိုကျွန်တော်တို့ icon ကပေါ့နော်ဒီ icon ကအလေလက်ဖြစ်နေတာပေါ့နော်။အဲ့ဒါကိုကျွန်တော်တို့နည်းနည်းခက်ချီချီလေးနော်ခက်ချီချီလေးလုပ်လိုက်မယ်။အဲ့တော့ကျွန်တော်တို့ large icon ကိုယူကြည့်အောင်။ဟောဒီမှာเนาะခုဒီ icon လေးတွေเนาะ icon လေးတွေဟာ large เนาะကြီးသွားပြီ။အကြီးကြီးဖြစ်သွားပြီ။အဲ့တော့အဲ့လိုမျိုးမလိုချင်ဘူးပေါ့เนาะ။အဲ့တော့ပြန်ပြီးမှ small icon ပြန်လုပ်ကြည့်မယ်။တတိလေးပြန်ဖြစ်သွားပြီ။ဆိုတော့ဒါနေရာတိတ်မယူတော့ဘူးပေါ့เนาะ။ကျွန်တော်အလုပ်လုပ်တဲ့အခါမှာဟောဒီမှာတခြားဒီတကယ်နော် icon တွေအများကြီးတင်ထားဖို့ဆိုလို့ရှိရင်ဒီလိုမျိုးတတိလေးနဲ့အတုံးဝင်ပါလေ။ဟောပြီနောက်တစ်ခါကျွန်တော်တို့က medium ပြန်ထားကြည့်လိုက်မယ်။ဒါဆိုလို့ရှိရင်ဒါအလေလက်ပေါ့နော်။ဟောပြီအဲ့တော့နောက်တစ်ခုနောက် cloud တစ်ခုကိုကျွန်တော်တို့ပြန်ကြည့်အောင်။ view auto arrange အခုဒီမှာ auto arrange ကိုကျွန်တော်တို့ cloud မနှိပ်ထားဘူးနော်ဒီမှာမရွေးထားသေးဘူး။အဲ့တော့ကျွန်တော်တို့ကဒီ icon တွေကိုဒီ auto arrange ဆိုတာအလူလျောက်စီပေးတာပေါ့နော်အခုဒါဆိုလို့ရှိရင်ဗျမ်းပတာဖြစ်နေတာပေါ့နော်ပျောက်တော့ဖြစ်နေတာပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုးဖြစ်နေတဲ့ဟာတွေကိုကျွန်တော်တို့ကဟိုနားတစ်ခုဒီနားတစ်ခုဖြစ်နေတဲ့တော့ icon လေးတွေကိုသူ့အတူအလူလျောက်စီထားလိုက်ခြင်းနေဆိုလို့ရှိရင်ဒီမှာ right click နေမယ် view ဆိုလို့ရှိရင် auto arrange မှာနေလိုက်မယ်ဆိုလို့ရှိရင်ဒါကတော့သူ့အလူလျောက်စီပေးတာပေါ့နော်နောက် icon တစ်ခုတင်လိုက်ပြီဆိုရင်ဒီအောက်မှာနောက်တစ်ခုဆိုရင်အောက်မှာအဲ့လိုမျိုးဆင်းလိုက်ဒီမှာပြည့်သွားပြီဆိုရင်ဒီဒုတိယအလိုင်းမှာပြန်ပြီးတော့မှာစီပေးမှာပေါ့နော်အတူကဟုတ်ပြီဒါဆိုလို့ဒီတော့ဆွဲကြည့်လိုက်မယ်ဆွဲကြည့်လိုက်လို့ရှိရင်မရအောင်နော်ကိုထားခြင်းနေနေရာမှာထားလို့မရအောင် auto arrange နေထားပြီဆိုလို့ရှိရင်နော်တချို့ desktop မှာဒီလိုမျိုး icon တွေကိုနော်အပေါ်အောက်တော့ရွှေ့လို့ရတယ်ဒါပေမဲ့တခြားနေရာမှာဒီမှာထားခြင်းနေမရအောင်ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာ auto arrange ကိုဒါအမှန်ချစ်ထားလို့ဖြစ်ပါတယ်အဲ့တော့ auto arrange ကိုပြန်ပြီးမှဖြုတ်ကြည့်ပါမယ်ဖြုတ်ကြည့်တဲ့အခါမှာဟိုထားခြင်းနေရာမှာပြန်ထားလို့ရပြီเนาะအဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီ align icon to grid ဆိုတဲ့ဟာကို cloud နေလိုက်မယ်အမှန်ချစ်လိုက်ရောเนาะတော့ align icon ဆိုတာကဒီနားမှာကြတော့သူကဒီ align ပေါ့เนาะ grid line ပေါ့သူရဲ့ assistant တကြသူသူ့အတန်းနဲ့သူအဲ့လိုမျိုးစီပေးသွားတာဖြစ်ပါတယ်အဲ့လိုမှအဲ့လို solution ဒီမှာထားချင်တဲ့နေရာမှာထားလို့မရတော့เนาะဒီမှာထားတယ်ဆိုမဲ့သူရဲ့အတန်းနဲ့သူเนาะဒီမှာသူနဲ့သူနဲ့တန်းနေရเนาะအဲ့လိုမျိုး assistant တကြပေါ့เนาะဟုတ်ပြီနောက်တစ်ခုကကျွန်တော်ဒါကိုလည်းပြန်အမှန်ချစ်ဖြုတ်ထားလိုက်မယ်အဲ့ solution တော့ check ဒီနေရာထားလို့ရပြီအတန်းမဟုတ်ရင်လည်းကျွန်တော်ထားလို့ရပြီเนาะဟုတ်ပြီအဲ့တော့နောက်တစ်ခုကကျွန်တော်တို့ show desktop icon စတောက်အမှန်ချစ်ဖြုတ်လိုက်မယ်ဆိုရင်ဒီမှာ icon မမြင်ရတော့ဘူးเนาะဒီမှာ desktop မှာကျွန်တော် icon မရှိတာမဟုတ်ဘူးเนาะရှိတယ်ဒါပေမဲ့ကျွန်တော်မမြင်ရတော့ဘူးဖြောက်ထားလိုက်တော့ဘူးเนาะ hide လုပ်လိုက်တာဘူးเนาะဟုတ်ပြီအဲ့ဆိုအဲ့ဒါကိုကျွန်တော်တို့က show ပြန်လုပ်လိုက်မယ်အဲ့ဆိုရင်ဒီမှာ icon နေပြန်ပြီးတော့မှပေါ်လာပြီเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ desktop မှာဟော icon လေးတွေကိုပုံစံတကျထားခြင်းသလားဒါမှမဟုတ်အလိုလျောက်ပဲထားခြင်းသလားဆိုလို့ရှိရင်ဒီလိုမျိုး right click နှိပ်ပြီးတော့မှဒီ view tab ထဲမှာတွားပြီးတော့မှချိန်ကြီးရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်